မင်္ဂလာပါရှင်။မိုးကုတ်မြို့တိုင်တိုက်ပွဲအတွင်းဒေသခံအရက်သားပီတူ33ယောက်သေဆုံးပြီး59ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လင်ပိုင်းဆိုင်ရာအကြမ်းဖက်မှုကျူးလွန်ခံရသူတွေနှင်နာမှုမရှိအောင်ကျူးလွန်သူတွေကိုအပြစ်ပေးအရေးယူနေတယ်လို့ KNP ရဲတပ်ဖွဲ့ KSP ကပြောပါတယ်။ CDM မှာပါဝင်ခဲ့တဲ့နိုင်ငံဝန်ထမ်းတွေကိုအမိပြက်စရင် Blacklist ကနေဖြေလျှော့ပေးမဲ့စစ်ကောင်စီရဲ့ပြောဆိုမှုဟာလူထုတော်လှန်ရေးကိုပြိုကွဲစေဖို့တွေးထိုးနေတဲ့လောက်ရတစ်ခုတာဖြစ်တယ်လို့ KNP ရှိတက်ကြွလှူရှာသူတွေနဲ့ CDM ဝန်ထမ်းတွေကပြောဆိုလိုက်ပါတယ်။မိုးကုတ်မြို့တိုင်တိုက်ပွဲအတွင်းဒေသခံအရက်သား P2 33ယောက်သေဆုံးပြီး59ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ PSRF TNR ကပြောပါတယ်။စစ်ကောင်စီတပ်ကအရက်ဖက်ဦးတည်တိုက်ခိုက်မှုတွေကိုလှုံ့ဆော်ခဲ့တာကြောင့်မုတ်ကုတ်ဒေတာခံတွေထိခိုက်တိုက်ဆုံးခဲ့ရတာဖြစ်ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုနဲ့အတွဲလိုက် drone ပစ်ခတ်မှုတွေကိုလှုံ့ဆော်ခဲ့တယ်လို့ PSRF TNR ကပြောပါတယ်။ထိခိုက်တိုက်ဆုံးတဲ့အထင်းမှာအမျိုးသား14ယောက်အမျိုးသမီး6ယောက်ကလေး9ယောက်တို့ဖြစ်တယ်လို့ TNR ကပြောပါတယ်။ဒါအပြင်ဖုန်ကြီးကြောင်လေကြောင်းလေရင်ဘုံစားထိမှန်ပျက်စီးခဲ့တယ်လို့လူနေအိမ်29လုံးလည်းမီးလောင်ပျက်စီးခဲ့တယ်လို့PSRF TNR ကဇွန်လ25ရက်နေ့ကထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။မိုးကုတ်မြို့တိုင်းတိုက်ပွဲအတွင်းစစ်တုံးပန်းအယောက်30ကျော်နဲ့လက်နက်ခဲရဲအမြောက်များကိုလည်းတင်းစီရမိခဲ့တယ်လို့ PSRF TNR ကပြောပါတယ်။မိုးကုတ်ရှိစစ်ကောင်စီတပ်စခန်းတွေကို PSRF TNR ပူးပေါင်းတပ်တွေက2029စစ်စင်ရေးဒုတိယပိုင်းအဖြစ်ဇွန်လ25ရက်နေ့မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတရင်ဘတ်၄ဘတ်အကြာဇွန်လ24ရက်နေ့ညနေ9နာရီမှာမုကုတ်မြို့ကိုအလုံးစုံသိမ်းပတ်ရရှိခဲ့တယ်လို့ဆိုပါရယ်တိုက်ပွဲတရင်တွေထဲမှာတော့ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ကအရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်ကိုသိမ်းပတ်လိုက်နိုင်ပြီးလာရှိုးမြို့အုပ်ချုပ်ရေးကိုစတင်နေပြီလို့ကိုကန်တက် MNDAA ကဇွန်လ25ရက်နေ့မှာထုတ်ပြန်ကြေညာပါရယ်အဲ့ဒီနောက်မှာတော့လာရှိုးမြို့ထဲမှာကြန့်ရှိနေသေးတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ကိုကန်တပ်ဖွဲ့တွေတိုက်ပွဲတွေဆက်ဖြစ်နေခဲ့ပါတယ်။မန္တလေးတိုင်းထဲကမိုးကုတ်မြို့ကိုတော့တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNR အဖွဲ့တွေကဇွန်လ24ရက်နေ့မှာတင်ပိုက်လိုက်နိုင်ပြီးလက်နက်ခဲရဲအမြောက်များကိုတင်စီရမိခဲ့တယ်လို့ကြေညာခဲ့ပါတယ်။ရခိုင်မှာတော့တန်တွဲကရေတပ်စခန်းတစ်ခုကိုအာရခတတော် AA ကထိုးစစ်ဆင်တိုက်ခိုက်နေပါတယ်။မန္တလေးတိုင်းကစင်ကူးမြို့ကိုတိမ့်ပိုက်ထားတဲ့ PDF အဖွဲ့တွေကမတရားဒေသကိုဆက်ပြီးထိုးစစ်ဆင်နေသလိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကတပိတ်ချင်းမြို့နယ်ထဲမှာစစ်ဆင်ရေးဝင်ရောက်လာပြီးရဲစခန်းတစ်ခုကိုတိမ့်ပိုက်ခဲ့ပါတယ်။ရှမ်းပေတောင်ပိုင်းညောင်ရွှေမြို့နယ်အတွင်းတိုက်ပွဲတွေကြောင့်စစ်ဘေးရှောင်ဥယျာဉ်3000ကျော်နေရက်ကနေစွန့်ခွာထွက်ပြေးသိမ်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။ညောင်ရွှေမြို့နယ်စံကားမြို့အနီးတစ်ဝိုက်မှာစစ်ကောင်စီတပ်ပအိုပီတူစစ်အဖွဲ့ PNA ပူပေါင်းတပ်နဲ့ပအိုအမျိုးသားလွတ်မြောက်ရေးတပ်မတော် PNA တပ်တို့အကြားဇွန်လ19ရက်နေ့ကတည်းကဒီနေ့အချိန်ထိတိုက်ပွဲတွေပြင်းထန်နေပါတယ်။စံကားမြို့အနီးတစ်ဝိုက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်လူဦးရေ3000ကျော်လောက်နေရက်ကနေစွန့်ခွာထွက်ပြေးနေရတယ်လို့အသက်50အရွယ်လင်လန်ရွာသူအမျိုးသမီးတစ်ယောက်ကပြောပါတယ်။စံကားမြို့နေရှိလင်လန်ကုန်းပြဆဲခေါင်းထီရီစားတဲ့ရွာတွေမှာတိုက်ပွဲတွေပြင်းထန်နေစေဖြစ်ပြီးမြို့ထဲကလူနေအိမ်တွေမှာစစ်ပေးရှောင်အယောက်300ကျော်နဲ့စံကားဖုံးကြီးကျောင်းမှာလည်းအယောက်900ကျော်ကိုခုံလုံခွင့်ပေးထားရတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်တိုက်ပွဲတွေဖြစ်ပွားနေတဲ့နေရာရဲရွာတွေနဲ့ဆက်ဆက်နေတဲ့ဟူယန်ချန်တာတီဟန်တာနန်းဘွန်နောင်ဘိုးလွယ်ပြောင်စတဲ့ရွာတွေထဲကပီတူတွေလည်းနီးစက်ရဖုံးကြီးကျောင်းတွေအင်းလေးဒေတာတဝိုင်းနဲ့တောတောင်တွေထဲစစ်ရှောင်နေရပြီးအကူအညီတွေလိုအပ်နေတယ်လို့ပြောပါရယ်။ KNU မျိုးသားစီယုံ KNU ဒုတိယဥက္ကဋ္ဌဟောင်းနော်စီဖိုးရာစိန်ဟာဇွန်လ24ရက်နေ့မှာကွယ်လွန်သွားပါရယ်။ကယံမျိုးသမီးအစည်းအရုံးရဲ့အထွေထွေအတွင်းရမှုဟောင်းလည်းဖြစ်တဲ့ပတူနော်စီဖိုးရာစိန်ဟာတအိမ်ကင်းစာယောဂကြောင့်နာမကျန်းဖြစ်နေပြီးထိုင်းနိုင်ငံမှာဈေးကူတာခံယူနေရင်ကွဲလွန်သွားတာဖြစ်တယ်လို့နီးစပ်သူတယောက်ကပြောပါရယ်။ပတူနော်စီဖိုးရာစိန်ကကယင်တော်လည်ရေးမှာအမျိုးမျိုးသောတာဝန်တွေကိုထမ်းဆောင်ခဲ့သူကယင်အမျိုးသမီးခေါင်းဆောင်တယောက်ဖြစ်ပြီး KNU ရဲ့15ကြိမ်မြောက်ကွန်ကရစ်မှာဒုဥက္ကဋ္ဌတာဝန်ပေးအပ်ခြင်းခံရတာဖြစ်ပါရယ်။ပတူနော်စီဖိုးရာစိန်ဟာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL စစ်ဦးစီးချုပ်ဟောင်းနဲ့ကရင်အမျိုးသားအစည်းအရုံးဥက္ကဋ္ဌဟောင်းပ
ဘိုးချုပ်ကြီးစောတာမလာဘော်ရဲ့သမီးဖြစ်ပြီးငွေချင်း၈ယောက်ထဲက၄ယောက်မြောက်ဖြစ်ပါတယ်။ပလက်တိုနော်စီဖိုရာစင်ဟာကွင်လွန်ချိန်မှာအသက်69နှစ်ရှိပြီဖြစ်ပါတယ်။ရှမ်းပြည်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေထဲပိတ်မိနေတဲ့ပြည်သူတွေကိုအကူအညီပေးဖို့ရှမ်းလူခွင့်ရေးမန်တိုင် SHRF ကနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်။ဘာကြောင့်အခုလိုတောင်းဆိုလိုက်တာလဲ။လက်ရှိမြေပြင်အခြေအနေတွေကရောဘလို့တွေရှိပါသလဲ။မေးရသတင်းပေးပို့ထားပါတယ်။လက်ရှိရှမ်းပြည်နယ်မြောက်ပိုင်းစစ်စင်ရေးအတွင်တိုက်ပွဲမှာပိတ်မိနေတဲ့ပြည်သူတွေအတွက်နိုင်ငံတကာကိုတောင်းဆိုလိုက်တာလို့ SHRF ရဲ့ပြောရေးဆိုခွင့်ရှိသူရင်းလျက်ဟန်ကပြောပါတယ်။လက်ရှိမှာတော့အရက်သားပြည်သူတွေရာဒီကုန်စည်နှုန်းကြီးမြင့်တာပြီးတော့ဒီထွက်ပြေးလို့မြတ်တိန်ဆောင်လို့မြတ်တာတချို့ဆိုလက်နဲ့ကြီးထိတယ်ဆေးကုတာမိမဲ့လူလည်းမရှိဘူးเนาะကျွန်တော်တို့ဒီတုတ်တုတ်ခါတွေတော့ကြုံနေရရှင်အခုထက်ဒီပါเนาะအလူရှမ်းနိုင်ငံကအဖွဲ့အစည်းတွေလာလူဟာမျိုးလည်းမရှိဘူးလက်ရှိတစ်တုံညာနှစ်ခုစစ်စင်ရေးဒုတိယပိုင်းအတွင်းဒေသခံပြည်သူတချို့ဟာမြို့ရဲမှာအထူးသဖြင့်ကြောက်မဲမြို့မှာပိတ်မိနေစေဖြစ်တယ်လို့ရှမ်းလူခွင့်ရင်မန်တိုင်း SHRF ကပြောပါတယ်လက်ရှိမှာပြည်သူချင်းချင်းရဲ့ကူညီမှုနဲ့သာရပ်တည်နေကြရပြီးခက်ခဲမှုတွေရှိနေတဲ့အတွက်နိုင်ငံတကာအနေနဲ့အကူအညီပေးဖို့တောင်းဆိုတယ်လို့ဆိုပါရစေ။မြောက်ပိုင်းညီနောင်မဟာမိတ်တွေနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေရဲ့တစ်တုံညာနှစ်ခုစစ်စင်ရေးဒုတိယပိုင်းနှစ်ပတ်တာကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းရှိနောင်ချိုကြောင်မဲတီပေါ်မြို့တွေမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သား46ဦးသေဆုံးပြီး35ဦးဒဏ်ရာရရှိခဲ့တဲ့အပြင်အဆောက်အုံပေါင်းအလုံးကြီး150ကျော်ထိမှန်ပျက်စီးခဲ့တယ်လို့ SHRF ကပြောပါဗျ။ဒါကြောင့်စစ်ရေးပြစ်မှတ်အရက်သားပြစ်မှတ်မခွဲကြဘဲအရက်သားပြည်သူတွေကိုဥတီတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ကိုအရေးယူပြစ်ပေးနိုင်တဲ့အထိအရေးယူမှုတွေလှုပ်ဆောင်ပေးကြဖို့လဲရှမ်းလူခွင့်ရေးမန်တိုင်း SHRF ကနိုင်ငံတကာကိုတောင်းဆိုထားပါဗျ။ပဲနိုင်ငံကတိုင်ဝိုင်းကိုတော့ကျွန်မတောင်းဆိုချင်တာရှိရှိအဒီကတော့ဒီစစ်ကောင်စီရဲ့ဒီလိုမျိုးကျွန်တော်ရှမ်းကြောင်မှာဒီလိုမျိုးစစ်ရဆုံးတွေကျူးလွန်နေရပါတော့ပြစီမိတ်မထားမနဲ့စစ်ကောင်စီဝိုင်းမှုအရေးယူကြဖို့တောင်းဆိုချင်ပါတယ်ရှင့်လက်ရှိရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုတွေလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုတွေကိုဆက်လက်လှုပ်ဆောင်နေရကြောင်းလူမှုတွေအတွက်စိုးရိမ်ရတဲ့အခြေအနေမျိုးဖြစ်နေတယ်လို့ရင်းလျက်ဟန်ကဆက်ပြောပါတယ်ရက်သားပြည်သူတွေရဲ့အခက်အခဲတွေကိုဒေသခံပြည်သူတွေနဲ့အရက်ဖက်ဖွဲ့စည်းတွေကသာစုပေါင်းပြီးနီးလဲမျိုးစုံနဲ့အကူအညီပေးနေကြပေမဲ့လုံလောက်မှုရှိရာကြောင့်နိုင်ငံတကာကိုအကူအညီများပေးဖို့တောင်းဆိုရတာဖြစ်တယ်လို့ရှမ်းလူခွင့်ရေးမန်တိုင်း SHRF ကဆိုပါတယ်လင်ပိုင်းဆိုင်ရာအကြမ်းဖက်မှုကျူးလွန်ခံရသူတွေနှစ်နာမှုမရှိအောင်ကျူးလွန်သူတွေကိုအပြစ်ပေးအရေးယူနေတယ်လို့ KNP ရဲတပ်ဖွဲ့ KSB ကပြောပါတယ်ဘလို့အပြစ်ပေးအရေးယူမှုတွေလှုပ်ဆောင်နေတာလဲကိုပီတာကတင်ဆက်ပေးထားပါတယ်အာနာတိုက်ပြီးနောက် Greeny ပြည်တွင်းကစီရီဘရီပခါတွေဖြစ်ပွားနေတဲ့ဒေတာအသွင်းရှိမြို့သမီးတွေအပေါ်ကျူးလွန်နေတဲ့လင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုကင်တွယ်ဖြေရှင်းရမှာ Greeny ပြည်ထဲကမြို့သမီးအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်နေတယ်လို့ Greeny ပြည်ရဲ့တပ်ဖွဲ့ KSB သူရဲချုပ်နဲ့ကိုပိုပိုကပြောပါတယ်အဓိကတော့ကျွန်တော်တို့ကဒီကျူးလွန်ခံရတဲ့ဒီအမျိုးသမီးကိုမနှင်းနာစေဖို့ပေါ့နော်အဲဒီအမျိုးသမီးအဖွဲ့အစည်းနဲ့ပူးပေါင်းပြီးတော့မှကျွန်တော်တို့မျှတာတဲ့ပြစ်ဒဏ်ရအောင်ပေါ့နော်တရားစွဲတင်ပို့တာတွေပါရှိပြီးတော့မှကျွန်တော်ဒီအမျိုးသမီးခွင့်ရင်နဲ့ပတ်သက်ပြီးတော့မှလည်းဒီအမျိုးသမီးအဖွဲ့အစည်းနဲ့ပူးပေါင်းပြီးတော့မှကျွန်တော်တို့ဒီရရွာထဲမှာအသိပညာပေးလောက်တာမျိုးတွေလည်းရှိပါတယ်ဗျာလင်ပန်းဆိုင်ရာအကြမ်းဖက်ခံရသူတွေဟာအမျိုးသမီးအဖွဲ့အစည်းတွေကတစ်ဆင့်အတိုင်းတန်းလာတာဖြစ်ပြီးအမှုကိစ္စတွေကိုကူညီဖြေရှင်းပေးရမှာ KSP နဲ့ပူးပေါင်းလှုပ်ဆောင်တယ်လို့ဂရင်းအမျိုးသမီးအစည်းအရုံး KNWO ဒုဥက္ကဋ္ဌမော်ပြားမာဦးကပြောပါတယ်အခုလက်ရှိကတော့ကျမတို့ဒီတရားရေးဆိုပြီးရင်ဒီအခုဂရင်းပြည်နယ်မှာရှိတဲ့KSP ပေါ့နော် KSP ရဲ့ဌာနနဲ့ဆက်ဆက်တာမျိုးရှိတယ်နောက်တစ်ခုကကျတော့ဒီ IEC ရဲ့သူတည်းရဲ့တရားရေးဆိုင်ရာအဖွဲ့နဲ့ဆက်ဆက်ပြီးတော့မှသွားတာမျိုးရှိတယ်ပေါ့နော်အဲ့ဟာအဲ့အဲ့လိုမျိုးဆက်ဆက်တာမျိုးဆက်ဆက်ပြီးတော့မှလောက်ဆောင်နေတာမျိုးပေါ့နော် Greeny ပြည်ရဲ့တပ်ဖွဲ့ KSP ကိုတိုင်ကြားလာတဲ့အမျိုးသမီးတွေပေါ်လင်ပန်းဆိုင်ရာအကြမ်းဖက်မှုတွေကို KSP အနေနဲ့အမျိုးသမီးအဖွဲ့အစည်းတွေနဲ့ညီနိုင်တိုင်ပင်ဆွေးနွေးပြီးပြစ်မှုကျူးလွန်သူတရားခံကို IEC တရားရုံးမှာအမှုဖွင့်ပြီးတရားစွဲဆိုတာတွေလောက်ဆောင်နေတယ်လို့ KSP ကဆိုပါတယ်မြို့မီရီပေါ်လင်ပိုင်းဆိုင်ရာအကြမ်းဖက်မှုကျူးလွန်တဲ့အရတားပြည်သူတွေကိုအပြစ်ပေးအရေးယူတယ်လို့တော်လှန်ရေးအဖွဲ့အစည်းတွေကတပ်ဖွဲ့ဝင်တချို့ရဲ့ကျူးလွန်မှုတွေကိုလည်းအပြစ်ပေးအရေးယူတယ်လို့သူရဲချုပ်နဲ့ကိုဘူဘူကပြောပါတယ်တော်လှန်ရေးတပ်ဖွဲ့တွေကကျူးလွန်နေတာမျိုးဆိုတော့ကျွန်တော်တို့ကသူတို့ဒီလက်နက်ကိုင်ဖွဲ့ပေါ့နော်အမျိုးနဲ့ကျူးလွန်နေဆိုတော့သူတို့ဖွဲ့ရဲစီမံစီကံဥပဒေနဲ့ပြန်အရေးယူဖို့သူတို့နဲ့ပူးပေါင်းဆောင်ရွက်ပြီးမှသူတို့စီပြန်အပ်တာရှိတယ်လို့
တချို့ကိစ္စတွေမှာကျွန်တော်ကိုယ်တိုင်ရည်ရွယ်ရလဲရှိတယ်။အဲ့လိုမဟုတ်ဒီနန်းနားကိုင်းတစ်ဖွဲ့နဲ့ပတ်သက်လာတယ်။တရားနာသိပြီး၃နှစ်ကျော်ကာလအတွင်းဂရင်းပြည်မှာအိမ်တွင်းအကြမ်းဖက်မှုဆက်နွယ်မှုအိမ်ထောင်ရေးဖောက်ပြန်မှုနှမှုမသိပြုကျင့်ရန်ကြံစည်မှုတမှုတက်ငယ်မသိမှုဆဲမှုတရမတ်မှုနှမှုကာမလိန်လေရယူမှုတုံးမှုစိတ်ပိုင်းဆိုင်ရာအကြမ်းဖက်မှုခုနှမှုမသိမှုနှမှုနှူကုံကူးမှုတမှုလိန်ပိုင်းဆိုင်ရာထိပါနှောက်ရက်စော်ကားမှုလင်းမှုစုစုပေါင်းအမှုပေါင်း၄၄မှုရှိခဲ့တယ်လို့ကရင်အမျိုးသမီးအစည်းအရုံး KYWO ရဲ့စာရင်းအရသိရပါတယ်။အာနာပီဆိုင်ရဲ့လှုပ်ရှားမှု CDM မှာပါဝင်ခဲ့တဲ့နိုင်ငံဝန်ထမ်းတွေကိုအမိပြက်စီရင် Black List ကနေဖြေလျှော့ပေးမဲ့စစ်ကောင်စီရဲ့ပြောဆိုမှုဟာလူထုတော်လှန်ရေးကိုပြိုကွဲစေဖို့တွေးထိုးတဲ့လှုပ်ရက်တစ်ခုတာဖြစ်တယ်လို့ KNDP ရှိတက်ကြွလှုပ်ရှားသူတွေနဲ့ CDM ဝန်ထမ်းတွေကပြောဆိုလိုက်ပါတယ်။ဘာကြောင့်အခုလိုပြောဆိုလိုက်တာလဲ Smile တည်င်းပေးဖို့ထားပါတယ်။နိုင်ငံတော်ထမ်းဆောင်ခဲ့ပြီးအမီပြက်စရင် blacklist မှာပါဝင်နေသူတွေကိုဖြေလျှော့ပေးမယ်လို့စစ်ကောင်စီကဇူလိုင်လ12ရက်နေ့ကထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။ Greenie B ကြားကလာအုပ်ချုပ်ရေးကောင်စီ IEC အသွေးမှုနဲ့ဥပညာက CDM ထမ်းတွေဟာလူထုတော်လှန်ရေးမှာဘက်ဆုပ်တောက်ဆုပ်ကနေပါဝင်နေပြီးတော်လှန်ရေးကိုအားဖြစ်စေတယ်လို့တော်အားဖြစ်စေတာကြောင့်စစ်ကောင်စီရဲ့ကြေညာချက်ဟာလူထုတော်လှန်ရေးကိုအားနည်းသွားစေဖို့ကျိုးပဲမှုဖြစ်တယ်လို့ပြောပါတယ်။နော်လူထုတော်လည်းမှာပါဝင်တဲ့ CDN နဲ့ကျွန်တော်တို့ဒီတခြားတော့ပေါ့နော်ကျွန်တော်တို့လှုပ်ရှားသူတွေကြားမှာဒီလူဒီဟိုစစ်ကောင်စီကိုလူကားတော်တော်နဲ့အတွက်ကြောင့်မို့ဒီတွေးခွဲဖို့အတွက်အဖြစ်စေမဟုတ်လဲကျွန်တော်တို့တော်လည်းအားစုဒီမှာအားနဲ့တော်စီအောင်ဆိုတဲ့စဉ်းစားချက်နဲ့ပဲလှုပ်တာဖြစ်တယ်လို့ပဲကျွန်တော်လည်းအဲ့လိုမြင်ပါတယ်။ CDM ထမ်းတွေကိုလုပ်ငန်းစုခွာခဲ့တဲ့အကြောင်းရင်းပုံမူတည်ပြီးအမီပြက်စီရင်ကနေပယ်ဖြက်ဖြေလျှော့ပေးသွားမှာဖြစ်တယ်လို့တယဝင်းနေထိုင်ခွင့်လည်းပေးသွားမယ်လို့ဖော်ပြထားပါတယ်။အဲ့ဒီထုတ်ပြန်ချက်အပေါ်မှာတော့ CDM ရဲဝန်ထမ်းတယောက်ကအာနာရှင်လက်အောက်မှာအလုံမလုံလို့တာကြောင့်ပြည်သူဘက်ကရက်တီခဲ့တာဖြစ်ပြီးပြည်သူကိုပုံလန်သွားဖို့မရှိဘူးလို့ပြောပါတယ်။ပြည်သူကိုကိုရီးယားထိခိုက်နစ်နာစီအောင်ဘာမှထိခိုက်နစ်နာစီရတယ်အားလုံးကိုလုံးမလုံချင်လို့ဒီ CDM လောက်ရချင်းဖြစ်တယ်။ဒါကြောင့်မို့ပြန်ခေါ်လဲသွားတဲ့အကြောင်းမရှိဘူး။စစ်ကောင်စီရဲ့လုံရက်တွေကိုလက်မခံတာကြောင့် CDM လုံလာသူတွေဖြစ်တာကြောင့်လက်ရှိစစ်တပ်ရဲ့အမိပြက်စီရင်ကနေဖြေလျှော့ပေးမဲ့ကိစ္စနဲ့စီယုပ်ပြောဆိုမှုဟာအောင်မြင်မှာမဟုတ်ဘူးလို့ဂျေးလက်မြေအဖွဲ့ဒရိုက်တာမူဆဲကပြောပါတယ်။သူ့ရင်းမြစ်တွေကဘယ်မှမဆုံးရှုံးဘူးပေါ့နော်။သူ့ရင်းမြစ်တွေကရှိနေပြီးသားပဲ။အဓိကကဒီ CDM လုံတဲ့သူတွေကသူတို့ကဒီစစ်ရဲ့အုပ်ချုပ်မှုစစ်ရဲ့ဒီလူထုရဲ့အပေါ်မှာပေါ့နော်ဒီစေအုပ်စုကအနာကိုဓမြတိုက်သွားတာကိုသူတို့လုံးဝမကြင်နဲ့လို့လက်မခံလို့ CDM လောက်တာဖြစ်တယ်။ CDM မထမ်းတွေဟာလူထုတော်လှန်ရေးမှာအသက်ကြွဆုံးစုပေါင်းအင်အားကြီးတစ်ခုဖြစ်ပြီးစစ်ကောင်စီရဲ့လုပ်ငန်းရင်းတရားအများအပြားကိုရက်တက်သွားစေခဲ့တဲ့အတွက် CDM ထမ်းတွေရဲ့အခန်းကဏ္ဍမင်းမိတ်သွားစေဖို့ပြန်ခေါ်နေတာဖြစ်တယ်လို့ Greenie B ကြားကလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်။လက်ရှိအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီရင်အရာအခုလက်ရှိနိုင်ငံတော်မှာ CDM ဝန်ထမ်း၄သိန်းကျော်ရှိနေပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။